မုံတိုင်းမဝင်ခင်ရက်ပိုင်းအလို့မှာစစ်ကောင်စီတာဝန်ရှိသူတွေကပင်လယ်ပြင်အနီးနေထိုင်တဲ့ရိုဟင်ဂျာဒုက္ခသည်တွေကိုပြောင်းရွှေ့ဖို့အသိပေးခဲ့ပေမဲ့စနစ်တကျသတိပေးမှုနဲ့ကြိုတင်ပြင်ဆင်မှုအားနေပြီးနှစ်ပေါင်းများစွာပညာသင်ခွင့်မရတဲ့ရိုဟင်ဂျာတွေကိုယ်တိုင်အသိပညာအားနေမှုတွေကြောင့်သေဆုံးထိခိုက်မှုများခဲ့တယ်လို့ဒုက္ခသည်တွေနဲ့ရိုဟင်ဂျာအရေးလှုပ်ရှားသူတွေကပြောပါတယ်။မေလ14ရက်အပြင်းမူခါမုန်တိုင်းကြောင့်ရိုဟင်ဂျာဒုက္ခသည်118ဦးအပါအဝင်စုစုပေါင်းလူ145ဦးသေဆုံးကြောင်းစစ်ကောင်စီကမေလ19ရက်နေ့ကထုတ်ပြန်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ကသေဆုံးတဲ့ရိုဟင်ဂျာအရေအတွက်400ကျော်လောက်ရှိတယ်လို့အစိုးရပိုင်းကသတင်းထုတ်ပြန်ခဲ့ပေမဲ့အဲ့ဒီအရေအတွက်မမှန်ဘူးလို့စစ်ကောင်စီဘက်ကပြောပါတယ်။မမှန်သတင်းထုတ်လွှင့်ဖော်ပြတဲ့သတင်းမီဒီယာတွေကိုလည်းအရေးယူမယ်လို့ချိန်ချောက်ထားပါတယ်။ဆယ်စုနှစ်တစုကြာပိတ်လောင်ခံထားရပြီးကိုယ်တိုင်အသိပညာနည်းပါးမှုနဲ့စနစ်တကျကြိုတင်သတိပေးမှုတွေအားနည်းခဲ့တာကြောင့်အခုလိုမဖြစ်တင်တာတွေဖြစ်ခဲ့ရတာလို့မြို့သားညီညွတ်ရေးအစိုးရ NUG ရဲ့ရိုဟင်ဂျာအရေးအကြံပေးအဖွဲ့ဝင်ဦးအောင်ကျော်မိုးကပြောပါတယ်။နုံလောက်တဲ့သတင်းချက်လက်လက်လန်းမီမှုမရှိလို့ပဲအခုလိုဖြစ်တာစစ်တွေမှာရှိတဲ့ဒုက္ခသည်စခင်ဆယ်စုနှစ်ကျော်ကာလတခုအဲဒီသူတို့မြို့ပြင်မှာနေရတာပေါ့ဒီပင်လေကန်းစက်နဲ့လည်းနေတဲ့နေရာဖြစ်တယ်ပေါ့နော်။အာဒါအကကွေတိတ်ပင်ဒီပါတယ်အများကြီးတိတ်မရှိတဲ့နေရာပေါ့နော်ဆိုတော့ဒီသဘောပင်တွေတကူကြရောက်တဲ့ချိန်မှာကတော့ဒါဒုက္ခတွေလေးစစ်ဘေးရှောင်တွေနောက်ပြီးတက်ကြီးယူတွေခလေးတွေကပုံမူထိခိုက်တွေတဲ့အုပ်စုအနေနဲ့အများကြီးရှိတယ်အဲအဲ့လိုချိန်တွေမျိုးမှာဒီလိုအင်အားပြင်းနဲ့ဆိုင်ကလုန်းမုန်တိုင်းကြရောက်လာပြီးတော့ကျိုတင်ရှေ့ပြေးတတိပင်းမှုအားနေတဲ့လုံလောက်တဲ့ခြေကန်စောက်ကိုခုလုံဖို့မရှိဘူးအာလက်လန်းမီမှုမရှိဘူးဆိုတော့ဒီမဖြစ်တဲ့အနေထားကိုဖြစ်သွားတာပေါ့မုန်တိုင်းမဝင်ခင်ကတည်းကအသိပညာပေးတာရောကျိုတင်ပြင်ဆင်မှုမှာပါတောင်ဝင်ရှိသူတွေဘက်ကအာမနေခဲ့ပဲကိုယ်တိုင်မရွှေ့ပြောင်းကျင်လို့အခုလိုဖြစ်ရတာလို့စစ်တပ်အရာရှိဟောင်းတွေနဲ့စုဖွဲ့ထားတဲ့တင်းဒီကမဟာဗျူဟာလေးလာရေးအဖွဲ့အမှုဆောင်ညွှန်ကြားရေးမှူးဦးသိန်းထွန်းဦးကပြောပါတယ်ကျွန်တော်တို့ဒီမုံတိုင်းမစခင်တည်းကဒီအစိုးရတည်းမကပါဘူး။အပြင်ကဟိုပြပတညာရှင်ဆိုတော့ဒီရိုးစုံလုံးပြောနေကြတာလည်းနိုင်ငံနဲ့ပတ်သက်ပြီးတော့ခုနရှေ့ပြောင်းမှုဆိုတာလည်းမုံတိုင်းမတိုက်ခင်ကျွန်တော်ထင်ပါတယ်အနည်းဆုံး3ရက်4ရက်လောက်ကြူပြီးကြတဲ့ရှေ့ပြောင်းမှုတွေလည်းအကုန်လုံးတုံ့ပြန်ကြတာရှိနေကြတာပဲ။ဒါပေမဲ့အဲ့ဒီမုံတိုင်းတိုက်ပြီးစပါတော့အဲ့ဒီကာလအတွင်းမှာလည်းတချို့တွေကတော့ဒီမုံတိုင်းနဲ့ပတ်သက်ပြီးတော့ဒီကိုကိုတိုင်းကိုကမရှိမပြောင်းမနဲ့နေရတဲ့လူတွေရှိတဲ့ခါကျတော့ဟိုပြောရင်ရှိကြောင်းနဲ့အကုန်လုံးစနစ်ကျလုပ်ခဲ့တယ်အသိပညာပေးတာလည်းလုပ်တယ်ဒါမဲ့ကိုယ်ကိုယ်တိုင်ရှိကြောင်းရတဲ့လူတွေဖြစ်သွားတဲ့ပြဿနာကြတော့ဘာလို့မှတောင်းရှိတယ်ဆိုတဲ့ပြဿနာကတော့တော်တော်ပြောအောင်ဆက်တယ်ရရိုဟင်ဂျာ 135,589 ဦးအနည်း 63,302 ဦးကိုဘေးလွယာကိုအရေးပေါ်ရွှေ့ပြောင်းပေးခဲ့ကြောင်းနဲ့အခုသေဆုံးသူတွေဟာသူတို့ရဲ့စံသားအလျောက်မပြောင်းရွှေ့ပဲကျန်ခဲ့သူတွေဖြစ်တယ်လို့စစ်ကောင်စီကမေလ18ရက်နေ့ကထုတ်ပြန်ပါတယ်အနာပိုင်တွေကမုံတိုင်းသတိပေးချက်ကိုကာလမှတလျှောက်အတန်ချက်ဆက်နဲ့ကြီးညာခဲ့ပေမဲ့ရှောင်းတိမ့်မဲ့အစီအစဉ်ကိုတော့လုံးမပေးခဲ့ကြဘူးလို့ဓာပိုင်ဒုက္ခသည်စခန်းကဦးနူရူလာကိန်းကပြောပါတယ်ကျွန်တော်ဘယ်ကိုသွားမလဲကျွန်တော်ကဟိုမှာမုံထီမှာလဲထားလို့မရဘူးကျွန်တော်တို့ဟိုမှာကျွန်တော်တို့ကဘယ်ကိုသွားမှာလဲကျွန်တော်တို့ကစစ်တွေမြို့ထဲကိုလဲသွားလို့မရဘူးဟိုဘက်မှာစာသင်ရောင်းအကြီးကြီးတွေရှိတယ်အဲ့ဒီကိုလဲသွားလို့မရဘူးတကယ်ဆိုရင်အစိုးရကဒီကိုလာပြီးတော့တော်ကြဒီမှာနေသေးမယ်လေမွန်တိုင်းတိုက်မယ်ဒီမှာမနေကြနဲ့နေမယ်ဆိုရင်လည်းလူငယ်တွေနေခက်ခလေးတွေနဲ့တက်ကြီးရိုးတွေကကားပေါ်တက်ကြကျွန်တော်တို့ခေါ်ယူသွားမယ်အဲ့လိုသာပြောခဲ့မယ်ဆိုရင်ဗျာကျွန်တော်တို့မသွားပဲဘယ်နေပါမလဲအဲ့ဒါကိုတောင်းအောင်စစ်သူတွေကလုံးရမှာအခုတော့ကျွန်တော်တို့ကဘယ်နေရာကိုသွားလို့ဘယ်နေရာမှာနေလို့ဘယ်နေရာမှာစားမယ်ခလေးတွေနဲ့ဘာတွေနဲ့အဲ့ဒါတွေမရှိတော့တင်းလဲတင်းပလေးစေဆိုပြီးတော့ဒီမှာအားပဲဆက်နေခဲ့ရတာအဲ့ဒီဒုက္ခတဲ့စခန်းကဥမောင်မီကတော့တောင်ဝင်ရှိသူတွေကပြောင်းရွှေ့ဖို့သတိပေးခဲ့ပေမဲ့သူတို့မှာသွားเสียရနေရာလည်းမရှိပြောင်းဖို့စရိတ်လည်းမရှိတာကြောင့်တည်ရင်လည်းတည်ပါစီတော့ဆိုပြီးဓာပိုင်စခန်းမှာပဲဆက်လက်နေထိုင်ရင်းအခုလိုအသက်ဆုံးနေတာလို့ RFA ကိုပြောပါတယ်ငါတို့လာဝစနာမရှိပါအဲ့ဒီဂါရီကဝရှင်ကောက်ရှင်ကောက်ငါတို့ကျွန်တော်တို့မှာသွားမယ့်နေရာမရှိပါဘူးပြောင်းဖို့ရွှေ့ဖို့စရိတ်လည်းမတက်နိုင်ပါဘူးအဲ့ဒါကြောင့်မထူတော့ဘူးတည်ချင်လည်းတည်စီတော့ဆိုပြီးတော့ဒီမှာဆက်နေခဲ့ကြတာဒီမှာဆက်မနေရင်ကျွန်တော်တို့ကဘယ်မှာသွားနေရမှာလဲစစ်တွေမြို့နယ်အခြေဆိုင်မွန်မြတ်ကိယူနာပရဟိတအသင်းရဲ့တွဲပယ်အတွင်ရမှုဥလှမြင့်ကတော့မေလ18ရက်နေ့အထိစစ်တွေမြို့နယ်အနောက်ချမ်းမှာရှိတဲ့တက်ကယ်ပြင်းတဲ့ဓာပိုင်အပါအဝင်ဒုက္ခသည်စခန်းတွေကနေရိုဟင်ဂျာဒုက္ခသည်40ကျော်လောက်ရဲ့ရုပ်အလောင်းတွေကိုရရှိထားပြီးထပ်မံစည်ရင်ကောက်ယူနေတယ်လို့ RFA ကိုပြောပါတယ်
ကျွန်တော်တို့ဒီပါဒုက္ခတဲ့စကန်အပိုင်းတွေပါတယ်ဆိုတော့လေးစီကြာလောက်တော့ခံမှန်းခဲ့ရတယ်အမျိုးသမီးကများတယ်ဟိုကလေးကတော့ဘောနော်ဟိုဟိုစေးတစေးကြာလောက်ပဲရှိမယ်တိကျတဲ့စင်ရဘတော့ကျွန်တော်တို့ကဟိုဘောကျွန်တော်တို့လူငယ်တွေကိုကျွန်တော်တို့ဘောနော်ဟိုအဲ့လိုမြုပ်တဲ့နေရာတွေမှာတွေ့ပြီးတဲ့စင်နေကောက်ကိုက်နေတယ်တိဆုံးသူတွေထဲမှာကလေးတွေကိုဝင်ဆောင်တွေနဲ့ရေမကူးတတ်တဲ့သားတွေမိခင်အမျိုးသမီးတွေအများဆုံးပါဝင်တယ်လို့ဒုက္ခသည်တွေကပြောပါတယ်သားဖြစ်သူနဲ့ကိုဝင်ဆောင်ညီမကိုဆုံရှုံခဲ့ရတဲ့ဒုက္ခသည်ဒေါ်စုကီနာဟာတူကမုံတိုင်းကြောင့်ရေတက်လာချိန်မှာစကန်းကနေထွက်ပြေးရင်းလမ်းခုလက်မှာမပြေးနိုင်တော့ပဲအသက်ဆုံးခဲ့တာလို့ RFA ကိုပြောပါတယ်ကလေးနာရတဲ့ကားဆဲသူကပြောပါတယ်လေတိုက်ရချင်းမှာသူတို့အင်ချင်းမှာဟောသူကပြောပါတယ်လေတက်တဲ့ချိန်မှာသူတို့ကစခန်းထမ်းမှာပါလေကတဖြည်းဖြည်းပြင်းလာပြီးတော့ရေတက်လာတာနဲ့စခန်းထမ်းကနေထွက်လာပါတယ်ကလေးညောင်ကိုဆွဲပြီးတော့သွားတာပါတွိုင်းရင်နဲ့ရေကခါလောက်ရောက်လာတယ်နည်းနည်းလေးဆက်သွားတာနဲ့ရေကလဘင်းနာရောက်လာတယ်အဲ့ဒီချိန်မှာအမေနဲ့အသားကရေလိုင်းနဲ့လွင့်သွားတယ်ကိုဝင်လွယ်ထားတဲ့ညီမကဆုံးသွားတယ်သူ့သားလက်ကိုဆွဲပြီးတော့တည်သွားတာမုံတိုင်းကြောင့်ဓာမိုင်ဒုက္ခတဲ့စကန်တစ်ခုတည်းမှာတည်သေဆုံးသူ5ဦးရှိပါတယ်သေဆုံးသူ5ဦးဟာမုံတိုင်းဝင်ချင်းရေကလက်ပင်လောက်အထိတက်လာပြီးလန်တရားတွေလည်းကျိုးကျခဲ့တာကြောင့်ဆက်မပြေးနိုင်တော့ပဲရေထဲမျောပါသေဆုံးခဲ့ရတာလို့ဓာမိုင်ဒုက္ခတဲ့စကန်တာဝန်ခံတဦးဖြစ်တဲ့ဦးမာမောက်ကစိန်ကပြောပါတယ်လူကိုရေကလာဆောင်မှာတဒါဒါဒါရှူဆောင်မှာတည်တဲ့လူ6ယောက်ကတရားကြိုးကြတာမှာပါသွားတာလည်းရှိပါတယ်ဒီနောက်မှာဒီကျွန်တော်တို့ဒီလဘင်းလောက်ထိရောက်တဲ့ရေကိုကူးရင်းနဲ့တည်သွားတာလည်းရှိပါတယ်တွားရင်းနဲ့ရေပြစ်လာပြီးတော့ရေနဲ့မျောပါသွားတာလည်းရှိပါတယ်တယောက်နဲ့တယောက်လက်ချင်းချက်ပြီးတွားရမှာလက်ကလွတ်ပြီးတော့ရေနဲ့မျောပါတည်ဆုံးသွားတာတွေလည်းရှိပါတယ်အခုတော့မုံတိုင်းချောင်းတည်ဆုံးသူတွေကိုရဲတပ်ဖွဲ့ကမှတ်တမ်းကောက်ယူနေတယ်လို့လည်းဒုက္ခသည်တဦးဖြစ်တဲ့ဒေါ်စန်းမြင့်က RFA ကိုပြောပါတယ်ဒီကလေးပြောတာတင်ရမယ်ဝေးခေါ်ရဝေးတင်ရပြနေကလေးဆုံးတော့တင်ရပြအဲ့လေသူကလေးပြကျွန်တော်ကလေးဆုံးတင်ရဒီတင်ရအဲ့လိုပြပြီကျွန်တော်သားကျွန်မမမီးတယောက်ဆုံးသမီးရင်ตาအထွေးဆုံးตาအိမ်အောင်ပြီးတော့ကလေးမွေးကလေးပြဆုံးသွားတယ်တနေ့နှစ်လားဒါပိုင်ဒုက္ခတဲ့စခန်းမှာအဆောင်တွေပျက်စီးသွားတယ်လို့ရိတ်ခါတွေလည်းဆုံးရှုံးခဲ့ရတာကြောင့်အခုအညီတွေအရေးပေါ်လိုအပ်နေတယ်လို့လည်းဒုက္ခသည်တွေကပြောပါတယ်။လက်ရှိမှာတော့ပျက်စီးသွားတဲ့အဆောင်တွေကိုကိုနီးကိုဟန်နဲ့ပြုပြင်နေကြရတယ်လို့ပြောပါတယ်။အခုမုံတိုင်းတိုက်ခိုက်ခဲ့တာတပတ်ကြာတဲ့အထိရိုဟင်ဂျာဒုက္ခသည်စခန်းနဲ့ရိုဟင်ဂျာရွာတွေစီကူညီကယ်ဆယ်ရေးအဖွဲ့တွေရောက်မလာသေးဘူးလို့လည်းသူတို့ကဆိုပါတယ်။အာဆီယံလူသားချင်းစာနာမှုအကူအညီပေးရေးအဖွဲ့အာဟာကတော့ရခိုင်ပြည်နယ်ကမုံတိုင်းသင့်ပြည်သူတွေအတွက်ပထမဆုံးအထောက်ထောက်ပံ့ကူညီရေးပစ္စည်းတွေကိုမေလ21ရက်နေ့ကပုံတင်လေရင်နဲ့ပို့ဆောင်ခဲ့တယ်လို့ဒီနေ့မေ22ရက်နေ့မနေ့ပြန်မေ23ရက်နေ့တွေမှာလည်းစစ်သင်္ဘောတွေနဲ့အမြန်ဆုံးပို့ဆောင်ပေးမယ့်အကြောင်းအင်ဒိုနီးရှားနိုင်ငံသားရေးဝန်ကြီးဌာနကိုပို့ကားပြီးမလေးရှားအခြေစိုက်ပနားမသတင်းမှာဖော်ပြထားပါတယ်။ကျွန်မအေးအေးမွန်ပါ။နော်ဝေးနိုင်ငံအော်စလိုမြို့ကနေသတင်းပေးပို့ခဲ့တာပါ။